ာရီတိုင်းဒေသကြီးဆိုရဖွဲ့ကနှစ်30လောက်ပိုင်ခွင့်ရထားတဲ့ Offset Company ကိုပဲဆက်လက်လုပ်ကင်မှုဆုံးဖြတ်ပေးလိုက်တဲ့အတွက်အဲ့ဒီဆုံးဖြတ်ချက်ကိုမကျေနပ်တဲ့ဒေသခံလယ်သမား100ကျော်ဟာမအူဝင်မြို့ထဲမှာခြိတက်ဆန္ဒပြကြတာဖြစ်ပါတယ်။သူတို့မြေသိမ်းခံရစဉ်ကနင့်နာကြီးတစုံတရာရယူခဲ့တာမရှိသလိုမိဘဘိုးဘွားပိုင်လက်ရမြေကိုဆက်လက်လုပ်ကင်လို့တယ်လို့ဆန္ဒပြရမှာပါဝင်နေမလက်တူကြီးရွာအုပ်စုပလောင်ကြီးရွာကလယ်သမားတအူးဖြစ်တဲ့ကိုငင်းမောင်ကပြောပါတယ်ဟုတ်ကဲ့ကျွန်တော်တို့ကသမ္မတရည်စည်းကိုသိစေချင်တာကကျွန်တော်တို့မလက်တူအုပ်စုပူပင်မြို့နယ်မလက်တူအုပ်စုပလောင်ကြီးရွာမှာဖြစ်နေတဲ့ဒီ950 Orchard Company နဲ့ဖြစ်နေတဲ့ Battle Layer အငင်းပွားမှုအိစာကိုအမြန်ဆုံးဖြည့်ရှင်းပေးစေချင်တယ်။ဒါမှလည်းကျွန်တော်တို့လယ်သမားတွေအေးအေးချမ်းချမ်းနဲ့လောက်ကင်စားတော့ရမှာဖြစ်တဲ့အတွက်ကျွန်တော်တို့သမ္မတရည်ရောဆောင်းဆန်းစုကြည်ရောသိစေချင်ပါတယ်။ဟိုရောကြီးမပေးခဲ့ဘူးနင့်နာကြီးမပေးခဲ့ဘူးမတရားသဖြင့်သိမ်းခဲ့တာပါ။ကျွန်တော်တို့လယ်သမားတွေကိုဧကအစိတ်30ရှိတဲ့လယ်သမားကိုနင့်နာကြီးဆိုပြီးတော့ပတ်စံ5000လာပေးတယ်ဟုတ်ခုတ်တွင်ရှင်းလင်းကဒါပေမဲ့မယူဘူးကျွန်တော်လယ်သမားတွေကမယူရင်အာနာဖီဆန်တာဆိုပြီးတော့သူတို့ကဥပဒေအရေးယူမှာတော့ပါလို့လုပ်တယ်အဲ့ဒါတွေတော့သူတို့လုပ်ခဲ့တာပါကိုတွေကအာနာပိုင်ခက်တဲ့ကျွန်တော်တို့လယ်သမားတွေကိုသူတို့ကစိုးမိုးခဲ့တဲ့အတွက်ကျွန်တော်အခုချိန်မှာတော့ကျွန်တော်လယ်သမားတွေကကိုလယ်ရမြေဘိုးဘိုင်လယ်ရမြေဖြစ်တဲ့အတွက်ကျွန်တော်ဘိုးဘိုင်လယ်ရမြေကိုဆက်လက်ပေါ်ထုတ်သွားမှာပါOffset Company ရဲ့ Managing Director ဒေါက်တာမြင့်စိန်ကတော့သူလုံးပိုင်ခွင့်ရထားတဲ့ A က1000တဲက450ကိုဒေသခံလယ်သမားတွေကိုပြန်ပေးခဲ့ပြီးဖြစ်တယ်လို့ရော်ကြီးအဖြစ်လဲ360ကျော်ကိုပေးခဲ့ပြီးဖြစ်တယ်လို့စာချုပ်စာရင်းတွေနဲ့ပြန်လည်ရှင်းပြထားပါတယ်။အဲ့ဒီမြေလွတ်မြေရိုင်းနဲ့လယ်မြေတွေကိုအရင်နာအဖအစိုးရလက်ထက်1999ခုနှစ်မှာမြေလွတ်မြေလက်နဲ့မြေရိုင်းများစီမံခန့်ခွဲရေးဗဟိုဖွဲ့ကနေလုပ်ငန်းရှင်တအူးဖြစ်တဲ့ဒေါက်တာမြင့်စိန်ပိုင် Offset Company ကိုလုံးပိုင်ခွင့်ပေးခဲ့တာပါ။Offset Company ပိုင်ရှင်ဒေါက်တာမြင့်စိန်ကသူ့လုံးပိုင်ခွင့်ရရှိခဲ့တာနဲ့ပတ်သက်ပြီးအခုလိုရှင်းပြပါဗျာ။အဲ့တော့ပထမဆုံးစပြောတဲ့ကပေးတာကညီလူညီလက်ညီရင်စီမံခန့်ခွဲရေးဗဟိုကော်မတီကပေးတယ်။ဗဟိုကော်မတီကပေးတဲ့အချိန်တုန်းကလုတ်ကင်ခွင့်ပဲပေးထားတယ်။လုတ်ကင်ခွင့်။အဲ့ဒီပေးထားတဲ့ဥစ္စာလည်းတရားဝင်ပေးထားတာ။အဲ့ဒါက99။အဲ့တော့2003ခုနှစ်မှာကန့်တူးခွင့်ကတိုင်းရည်ပြီးတော့တိုင်းရည်ပြီးတော့ခရိုင်ုံပေးတယ်။ခရင်ရိုက်ပြီးတော့ဒေါက်တာမြင့်စိန်စီကိုဒီလိုပေးကျွန်တော်စီကိုပေးလိုက်တယ်ပေးလိုက်တဲ့အချိန်မှာကျွန်တော် 2004 မှာအပီးတူးတယ်တူးပြီးသွားတဲ့ခါကျတော့ဒီရုပ်စာက230ခရင်ဒေါက်တာမြင့်စိန်ဒေါက်သင်းသင်းစိန်ကိုလုတ်ပိုင်ခွင့်လုတ်ပိုင်ဖြစ်သွားပြီဒါကြောင့်အဲ့ဒါကဘယ်နှစ်ခုနှစ်မှာပေးလဲဆိုစောစောပြောတော့9ရက်3လ2008ခုနှစ်မှာပေးလိုက်တယ်လေသမားတွေကတော့အဲ့ဒီ A က950ပေါ်မှာဘိုးဘွားပိုင်ဖြစ်လုတ်ကင်လာကြတာဖြစ်ပြီးသူတို့ရဲ့ပိုင်ဆိုင်မှုပြေစာတွေကို2002ခုနှစ်ကရက်ရွာအုပ်ချုပ်ရေးမှူးကနေပြန်လဲပေးမယ်ဆိုပြီးတင်စီသွားတဲ့အတွက်လက်ရှိမှာပိုင်ဆိုင်မှုပြေစာတွေမရှိတော့ဘူးလို့ဆိုပါတယ်ကုမ္ပဏီဘက်က Managing Director ဒေါက်တာမြင့်စိန်ကငားမွေးမြူရေးလုတ်ကင်နေတယ်လို့ပြောပေမဲ့ဒေသခံတွေကတော့ဘာမှမလုတ်ကင်ဘူးလို့ဆိုကြပါတယ်ဒါနဲ့ပတ်သက်ပြီးပလောင်ကျေးရွာကဒေါ်ပြူးစိန်ကအခုလိုပြောပါတယ် Orchard Company ဆိုတာဘာမှမလုတ်လည်းမလုတ်ထားဘူးနော်အဖွဲစည်းတွေအားလုံးတည်ရဲ့ဒီမြို့နေရအဖွဲစည်းတွေအားလုံးတည်ရဲ့ကိုင်းတော်မြင့်တော်ခြုံတွေဒုံတွေပဲရှိတယ်ငားမွေးကံမှာဆိုတော့အဲ့ဒါကိုဘယ်လိုလုပ်ပြီးရှုံရမလဲနော်အဲ့လိုတွေရှိတယ်အဲ့လိုသူဘယ်လိုပဲလိန်လိန်တာကိုနိုင်ငံတော်အစိုးရမသိလို့ကျမတို့အခုနိုင်ငံတော်အစိုးရနဲ့ခရိုင်အကုန်လုံးတည်အောင်ကျမတို့ဆန္ဒထုတ်ဖော်ခြင်းဖြစ်ပါတယ်နော်ဒေသခံလယ်သမားတွေကတော့လက်ရှိအချိန်ထိအဲ့ဒီနေရာမှာပဲလယ်ယာလုပ်ငန်းတွေဆက်လက်လုပ်ကိုင်နေဆဲဖြစ်ပြီးဖယ်ရှားပေးဖို့လည်းစီစဉ်မရှိသလိုအတင်းကျပ်ဖယ်ရှားခိုင်းခဲ့ရင်လည်းပြည်ပခါဖြစ်စဉ်တွေထပ်ဖြစ်လာနိုင်တယ်လို့ပြောပါတယ်။တိုင်းဒေသကြီးဆိုရဖွဲ့အနေနဲ့ပြန်လည်ကွင်းစင်းစစ်ဆေးပေးဖို့အခုလိုဆန္ဒပြတောင်းဆိုလာဖြစ်ပြီးနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်အပါအဝင်သက်ဆိုင်ရာဖွဲ့စည်းတွေစီကိုလည်းအစဉ်အဆက်တင်ပြထားတယ်လို့သိရပါတယ်။အဲ့ဒီမြေနေရာကိုကုမ္ပဏီဘက်ကငားမွေးမြူရေးဆက်လက်လုပ်ကိုင်သွားမှာဖြစ်သလိုလယ်သမားတွေကလည်းအဲ့ဒီမြေနေရာဟာသူတို့မြေနေရာဖြစ်တဲ့အတွက်ဖယ်ပေးမှာမဟုတ်ဘဲလယ်လုပ်ငန်းဆက်လက်လုပ်ကိုင်သွားမယ်လို့ပြောကြပါရဲ့ရှင်။